ယောဂပြဿနာတွေရောရှိနေအခိုက်အတန့်မှာမင်းတို့တောင်းခံကြရဲမင်းတို့တယောက်တည်းမဟုတ်ပါဘူးမင်းတို့ရဲ့မောင်နှမရဲ့အကုန်လုံးပေါ့အမှုပညာအတိုင်းဝိုင်းရဲ့မောင်နှမရဲ့အကုန်လုံးတို့တွေရောမင်းတို့ကိုယ်တိုင်ရောဟိုပတ်စံရှိပြီးသားတွေချမ်းသာတဲ့တွေတွေကတော့တမျိုးပေါ့မင်းတို့ကြတော့ဒီကိုဝန္နာပိုင်းဒီတချင်းနဲ့ပဲကိုယ်ရဲ့ဝန်စာပြန်ရခဲ့တာဆိုတော့မင်းတို့ဒီဝန်စာနဲ့ပဲမင်းတို့စားတောက်နေရတာဆိုရဲဖြစ်တဲ့အတွက်အဲမင်းတို့ဒီတချင်းလေးကိုမင်းတို့ပြန်ပြီးလှုပ်ချင်တဲ့သဘောပေါ့နော်အဲ့လိုပြန်ပြီးတချင်းလှုပ်ချင်တဲ့အကြောင်းမှာကလည်းအခုဒီဘက်ပြဿနာကြီးဈားထဲမှာလည်းမင်းတို့ပြောရတယ်ဆိုတာလည်းမင်းတို့ရဲ့အဲဝက်ဆာအတွက်ကိုမင်းတို့ပြောရတယ်ပြောမင်းတို့မျက်နှာတွေဒီအလုံးနဲ့ပဲမင်းတို့ဆက်ပြီးတော့ရှင်းတန်းခြင်းတဲ့အတွက်ပေါ့နော်ဆိုတော့ပရိသတ်တွေကိုလည်းမင်းတို့နည်းတော့တိခောက်ကြည့်ရတာပေါ့တိခောက်ကြည့်ရောပရိသတ်တွေကလည်းတချင်းလေးမျှော်ခြင်းနဲ့အဲပြန်ပြီးနားထောင်ခြင်းနဲ့ပေါ့နော်သူတို့ပြန်ပြီးမျှော်လင့်တယ်ဆိုရဲစကားလေးကြားအားတက်တယ်အဲအဲ့ဒီအပေါ်မှာလည်းမင်းတို့ဟိုအားလုံးစိတ်နှောက်ရှက်မဖြစ်အောင်ပေါ့နော် YouTube ကနေပဲမင်းတို့သွားမယ် YouTube ကနေပဲမင်းတို့တချင်းလေးထုတ်မယ်ဆိုပြီးမင်းတို့မင်းတို့အဖွဲနဲ့မင်းတို့ထင်းနဲ့ပေါ့နော်မင်းတို့တိုင်ပင်ပြီးတော့ဟိုဆုံးဖြတ်လိုက်ကြတာပေါ့ဆိုတော့အဓိကလည်း YouTube channel ကလည်းမင်းတို့ဘလောက်မှတော့မရှိသေးဘူးအများကြီးထပ်ပြီးတော့ run ရအောင်မယ်အဲ subscriber တွေကလည်းနည်းတယ်ပေါ့နော်ပြီးတော့ဟိုမင်းတို့အနုပညာရှင်တွေကလည်းဟိုကို့အတွက်ကဒီမှာအမြဲအရင်ပဲကိုကပေးဆက်နေရတာပဲများတယ်ကို့အတွက်ပြန်ရတယ်ဆိုတာကဟိုမရှိသလောက်ပဲပေါ့နော်ဆိုတော့အဲ့ဒီအတွက်ကိုမင်းတို့ကလည်းဒီ music ငယ်ပဲပတ်သက်ပြီးရောဒီအနုပညာနဲ့ပတ်သက်ပြီးရောမင်းတို့ရှင်းတန်းတတ်တယ်ရှင်းတန်းနိုင်တဲ့ဆိုရဲဖြစ်တဲ့အတွက်အဲမင်းတို့ဒီဟာကိုဆုံးဖြတ်လိုက်ရတယ်ဆိုတဲ့ဘောပေါ့နော်ဟုတ်ပရိသတ်တွေလည်းနားလည်ပြီးပါတယ်ဟဲ့ YouTube ကတော့မင်းတို့ကခုနပြောသလိုပေါ့နော် YouTube ကနေပြီးရော income ရတယ်အနုပညာရှင်တော်တော်များနိုင်ငံတကာမှာလည်း YouTube ကနေရော income ရတယ်ပြီးတော့သူတို့ viewer million နဲ့ထောင်ချီလို့ရှိရင်သူတို့ရဲ့ income တွေကဟိုကြောက်စရာကြီးပေါ့နော်အဲမင်းတို့မြန်မာနိုင်ငံမှာကြတော့ဒီဟာအရန်အားနေသေးတယ်အားနေသေးတဲ့အတွက်မင်းတို့ပြောရရင်မင်းတို့အနုပညာရှင်တွေအကုန်လုံးတော်တော်များကြီးရဲ့တော်တော်များများကြီးရဲ့ income ကမင်းတို့ဆိုအစိုးရဆိုလို့ရှိရင်ပွဲတွေသွားဆုံးမယ်အပွဲရတဲ့ income တွေမင်းတို့ပြန်ပြီးရဝန်စာဖြစ်ပြန်ပြီးအသုံးပြုကြရတယ်။အခုကျတော့ digital ဘိုင်းမှာခေစားလာတဲ့အခါကျတော့မင်းတို့အဲ့ online streaming နဲ့ online app ကနေပြီးရောရတဲ့ပတ်စံနေနဲ့မင်းတို့စားကြရတယ်။အဲ့ဒါကျတော့လေကိုကတချင်းတွေအရင်များတော့မှဟိုတချင်းတွေအရင်များတော့မှအဲ့ရ income တွေကဝင်ပါလေ။ဆိုတော့တချင်းမရှိတဲ့တချို့နုပညာရှင်တွေကျတော့တပုံစားနှစ်ပုံစားဆိုလို့ရှိရင်တို့တွေလည်းဘယ်ကနေ income တွေဘယ်လိုဝင်မလဲတော့မသိဘူးပေါ့နော်။ဆိုတော့ဟိုမင်းတို့ကြတော့တချင်းတွေများတယ်တချင်းတွေလုတ်ခဲ့တာများတဲ့အတွက်အဲ့ဒီ income နေရာနေစားပြီးမင်းတို့ဒီဝန်စာအဖြစ်ရက်တည်ကြတယ်ပြီးတော့ YouTube ကကြတော့မင်းတို့ကိုမင်းတို့ကကြတော့subscriber တွေခုနပြောဆို subscriber တွေကနည်းတယ်အဲ့ဒါနည်းတဲ့အတွက်မင်းတို့ပြန်ပြီးများဖို့အတွက်ကိုမင်းတို့ထပ်ပြီးအဲ့ဒီတစ်ချက်ကိုစူးစမ်းရသေးတယ်ဆိုတော့အဲ့ဒီတစ်ချက်ကိုမင်းတို့အခု try နေရတာပေါ့နော်ဆိုတော့ကို့မှာကကိုမကခုနပြောသလိုမီလီယံနေထောင်ချီပြီးတော့အများကြီးရဖို့ကတော့ Facebook မှာပဲဖြစ်နိုင်ခြင်းများတယ်ဆိုတော့မင်းတို့တို့တင်တယ်အနုပညာရှင်တွေတင်တယ် music မားတွေတင်တယ် musician တွေတင်တယ်အကုန်လုံးအဲ့ရနေပြီးတော့မီUI များကြတယ်အဲ့မှာတချင်းနေပေါက်တယ်ပြီးတော့အဲ့ရနေပွဲခေါ်ကြတယ်ပွဲဆိုကြတယ်အဲ့လိုပဲသွားကြတာပေါ့ဒါပေမဲ့တကယ်တမ်းရန်တင်တာအဲ့digital ဘိုင်းမှာဆိုလို့ရှိရင်အဲ့ YouTube ကိုပို့ပြီးတော့ရန်တင်တယ်လို့ထင်တယ်ပေါ့နော်ဆိုတော့ဒါပေမဲ့မင်းတို့တက်နိုင်သလောက်ပေါ့ဒါပေမဲ့လုတ်ပြီးသားလူတွေလုတ်နေကြလူတွေအတွက်ကတော့ကောင်းတာပေါ့။နေဟို subscriber တွေများတဲ့များနေကြလူတွေကတော့ကောင်းတာပေါ့။ဆိုတော့မင်းတို့ကြအစနေအခု rap ပြန် run နေတာနည်းနည်းပို့ပြီးတော့ပင်မန်းနေဟာ။ YouTube မှာကတော့မင်းတို့ဆိုနေကြတဲ့ချင်းကိုကိုပြန်ပြီးတော့ guitar lead debut ဆိုမယ်။ပြီးတော့ cover song လေးကြီးလုပ်မယ်ပေါ့နော်။အဲ့လိုမျိုးလေးစဉ်းစားထားတယ်။ပြီးတော့တချင်းအစ်စ်တွေပြိတ္တတွေချပြဖို့ဆိုတာကတော့ဟိုလုတ်ပြမယ့်အစီအစဉ်တော့ရှိရတယ်။ဒါပေမဲ့တချို့တချင်းလေးကြီးကတော့တကယ်တိတိယောက်ကိုအရင်မျက်နှာတံမိုးထားရတဲ့ရှင်နေကြတာလေအဲ့လိုမျိုးပရိသတ်တွေမသိဘဲနဲ့ဖြစ်တလို့ကြီးထုတ်လိုက်ရတာမျိုးလည်းမလုတ်ချင်ဘူးလေဆိုတော့မလုတ်ချင်တဲ့အခါကျတော့မင်းတို့တခြားလေးစီစစ်ပြီးတော့စဉ်းစားပြီးတော့တိုင်ပင်ပြီးတော့မင်းတို့လှုပ်ဆောင်ပါပါအဲတချင်းအစ်စ်တွေကတော့ထုတ်ဖို့မရှိတော့သေးဘူးပေါ့နော်ဆိုတော့ cover song လေးဆိုမယ်အရင်ကိုထွက်ပြီးသားတချင်းလေးတွေတချို့ပရိသတ်တွေသိရတဲ့ချင်းမျိုးလေးတွေကိုတော့ပြန်ပြီးတော့ acoustic ပုံစံမျိုးနဲ့လည်းဖြစ်ဖြစ်ဒါမှမဟုတ်လည်းဟိုတခုခုပေါ့နော်ပြန်ပြီးတော့ဒီရဲ့ပုံစံမျိုးနဲ့ပဲဖြစ်ဖြစ် version အစ်စ်နဲ့ပဲဖြစ်ဖြစ်အဲ့လိုလုပ်ဖို့စဉ်းစားထားရဲ့ပြီးတော့ cover song တွေလည်းဆိုမယ် cover song တွေတော့အဓိကဆိုပြမှာပါအိမ်မှာလည်းမင်းတို့က studio လေးလုပ်ထားရဲ့ဆိုတော့ဟိုအလွယ်တကူပေါ့နော်လွယ်လင်းတကူလေးဒီ YouTube ပေါ်မှာအဲ့လိုတင်ဖို့အတွက်ကိုမင်းတို့စဉ်းစားထားရဲ့ပြီးတော့အချင်းအစ်စ်တွေအတွက်ကကြာလို့ရှင်တော့မင်းတို့online app တွေအကုန်လုံးမင်းတို့ဖြန့်ဖို့အတွက်ပေါ့နော်ဖြန့်ဖို့အတွက်ကတော့တေးချာထိရောက်လေးလုပ်ဖို့ပဲမင်းတို့ကဟိုရည်ရွယ်ထားရပေါ့တချင်းအစ်စ်တွေမင်းတို့ပျက်စီးသွားမှာဆိုလို့ပါဟုတ် cover song ကမင်းတို့
တော်တော်များတငယ်ချင်းညီဆိုခိုင်းတာရှိတယ်။အဲ့တော့အဲ့ထဲကနေရွှေမင်းတို့လည်းသဘောကျတဲ့ချင်းလေးဆိုပြမယ်ပေါ့နော်။ဆိုတော့ပြီးခဲ့တဲ့အခေါက်ကတော့လီဟာရဲ့ My Love ဆိုတဲ့ချင်းလေးကိုရီးယားလိုမျိုးဆိုပြထားတယ်ဆိုထားတယ်ပေါ့နော်။ဆိုတော့ဆိုထားတယ်အဲ့ချင်းလေးလည်းသဘောကျတယ်။အနည်းစဆုံးထွက်မဲ့ cover song ဆိုလို့ရှိရင်Rihanna တချင်းလေးဖြစ်ပုံများတယ်။လောလောဆယ်တော့ဒီရတော့မရှိတော့ country song လေးလည်းဖြစ်ပုံများတယ်ဟုတ်။ဆိုတော့အဓိကကြီးကအဲ့လိုကြီးပြင်ညာပြီးတော့ထွက်မှာတော့မဟုတ်ဘူး။အဓိကမင်းတို့တချင်းတွေပဲအဓိကကိုကိုယ့်အကူဂီတာလေးနဲ့ပဲတီးပြီးတော့ဟိုပြန်ပြီးတော့ YouTube ပေါ်တင်ဖို့ရှိမယ်ပေါ့နော်။ပရိသတ်ကြီးလည်းဟိုမင်းတို့လုတ်ပြနိုင်တဲ့အနေထားတွေအကုန်လုံးပရိသတ်ကြီးအကုန်လုံးတွေးနိုင်အောင်ပေါ့မင်းတို့စောင်းအောင်လုတ်ပြအောင်မှာပါဟုတ်။နိုင်ငံတကာ cover song နဲ့ပတ်သက်ပြီးတော့မင်းတို့ဆိုလို့ရှိရင်ကိုယ့်ဘက်ကဟိုကိုယ့်ဘက်ကလည်းဒီ music အပိုင်းကိုနားလဲသင်တော့နားလဲတာပေါ့နော်။အဲ့လိုနားလဲတဲ့အပေါ်မှာမင်းတို့လည်းကိုကဒီတချင်းတပုတ်ဆိုလို့ကိုကမမိနိုင်သေးလို့ရှင်တော့မကောင်းဆိုရင်တော့ကိုကပြန်ပြီးစပြီးပြန်ဆိုမှာပေါ့ကိုတကယ်ကျင်တတ်ပြီးကိုတကယ်အားရပြီးဆိုတော့မှပဲဒီတချင်းလေးထုတ်မှာပေါ့တော့တကယ်ပြိသက်တွေလည်းနားလည်တဲ့ပုံမှာကို original song လောက်တော့ဘယ် cover မှာတော့ကောင်းမှာမဟုတ်ဘူးဒါပေမဲ့ကိုကစိုးနိုင်နေလုံနိုင်နေအပေါ်မှာကိုလှုပ်လိုက်တယ်အဲ့အတွက်ကိုကျင်တတ်တယ်ဆိုတော့ပေါ့နော်အဲ့စိတ်လေးညမင်းတို့ဒီလိုပဲသွားနေတာပေါ့ဆိုတော့ဟုတ်ပရိသတ်ကြီးကြီးလည်းမင်းတို့ကြိုက်တယ်မင်းတို့လို့ဆိုတဲ့အပိုင်းနေမင်းတို့လှုပ်ဆောင်တဲ့အပေါ်မှာလည်းပရိသတ်ကြီးကြီးလည်းလို့အရင်ကြီးဝေဖန်တာတော့မရှိသေးပါဘူးအဲဒါပေမဲ့ဝေဖန်တာမျိုးတော့အကြုံမှုရှိခြင်းတရားပေါ့ဆိုတော့အဲ့လိုဝေဖန်ပြီဆိုရင်တော့ဟိုပရိသတ်ကြီးရဲ့ဇာတ်ရည်နားထောင်မှာပေါ့ဟုတ်အိမ်မှာစတူဒီယိုလေးရှိတော့အဲပို့ပြီးတော့လုပ်ဖြစ်တာပေါ့ပြီးတော့မင်းတို့ကလည်းစပြီးစတူဒီယိုလုပ်တယ်စတူဒီယိုလုပ်ပြီးတော့အဲ့ဒီရဲ့အပိုင်းနေကိုဟိုနားမလဲအတွက်ဆရာခေါ်တင်တယ်ပေါ့နော်ဆရာခေါ်တင်တော့ဆရာလည်းတေချာလေးတင်ပြီးရေတင်ပြီးတော့ကိုစိတ်ဝင်စားတဲ့အပိုင်းကြတော့ကိုတက်မြောက်တာမြန်တယ်လို့တော့ဆရာကတော့ပြောတယ်ဒါပေမဲ့မင်းတို့ကအယောင်ဝနာပါတာအယောင်ဝနာပါရပေါ့တချင်းလေးတွေအခုနည်းနည်းတစ်ခုပြီးတစ်ခုတော့စမ်းတက်နေရပေါ့အများကြီးထုတ်ဖို့တော့ဟိုအများကြီးထုတ်ဖို့တော့ကြိုးစားရအောင်မေကိုကဒီဘက်အပိုင်းမှာအခုစတူဒီယိုဝိုင်းဆိုတော့အဲ့ရမစ်စင်နီကအစအကုန်လုံးပေါ့နော်ไอ้อไปลีเนบากูอะกูเนเนยัวแลเนะหลุดแต่ตลอดเลยมีโนทุบโฟราชีบายอะกูมีโนบ่เนาะมีโนเยมีโน Facebook page บ่ page มามีโน YouTube เยลิงก์เลยมีโนจิญญาไปทาบาระตะเกลุชาลุไม่ตุ้ยเยตุยบ่ YouTube มาแลมีโนมีโน YouTube channel บ่เนาะ official YouTube channel ဆိုပြီးတော့มีโน M E E N O ဆိုပြီးတော့ย้ายชาပြီးတော့အဲ့ဒီမှာsubscribe လေးလုပ်ပြီးတော့ notification လေး on ထားပေးပါဗောနော်အဲ့တော့ notify လေး on ထားရတဲ့ခါကျတော့မင်းတို့ဒီကနေပြီး YouTube မှာတင်လိုက်လို့ရှိရင်ကိုယ့်စီမှာ notify လေးကကြာလာမှာပဲလीနော်အဲ့ခါကျလို့ရှိရင်မင်းတို့ဆိုးတဲ့တချင်းလေး cover song ပဲဖြစ်ဖြစ်မင်းတို့ရိုက်တဲ့ vlog အပျော်လေးပဲဖြစ်ဖြစ်အဲ့လို funny video လေးပဲဖြစ်ဖြစ်တချင်းတွေပဲဖြစ်ဖြစ်ဗောနော်တစ်ခုပြီးတစ်ခုပရိသတ်တွေဝင်ကြည့်လို့ရပါတယ်လို့ပရိသတ်ကြီးရဲ့အားပေးချစ်ခင်မှုဗောနော်မင်းတို့လှူဆောင်တဲ့အရာပေါ်မှာပရိသတ်ကြီးရဲ့ feedback တွေအရန်ဟိုအရေးကြီးပါတယ်လို့ဆိုတော့မင်းတို့လည်းဆက်ပြီးတော့မင်းတို့စူးစမ်းရပုံမှာလည်းဗောနော်ဒီထက်ပို့ပြီးအားပေးကြပါအောင်လို့ပြီးတော့ဒီကာလာကြီးမှာလည်းပရိသတ်ကြီးအတင်းထားပါလို့တောင်းပေးပါတယ်လို့ဟုတ်